မင်္ဂလာပါကျွန်တော်ရော်နီဆန်းနမကျွန်တော်ဆရာကြီးတက်ကူပုံနိုင်ရင်မောညအိမ်မက်မျိုးဆိုတဲ့စာအုပ်လေးကိုဖတ်ပြနေတာဒီကနေ့အပိုင်းသုံးပါမတည့်ကစိတ်ဆုံးဖြတ်လိုက်၍ဒေါ်ဦးနာပြန်ကပ်လာခဲ့သည်ဒေါ်အတန်ကြားရတယ်ဆိုတော့ကဒေါ်ဦးမှာဟိုတယ်ငန်းမရှိဘူးလားအိုးမရှိဘူးဒီတုန်းကသခင်ကြီးနဲ့မောင်စံကျူးရှမ်းပြည်နယ်မတက်ရသေးပဲမတည့်ကပြုံးဤကဲအခုတော့ဒေါ်ဦးမှာဒီတကိုးကြီးတဲ့အဆောင်ရောင်ရထားပြီမဟုတ်လားဘာကြောက်စရာရှိတော့တယ်ကျမနဲ့လိုက်ခဲ့စမ်းပါ ခြံထဲစင်းလမ်းလျှောက်ကြရအောင်။အိုးဘယ်ဖြစ်မလဲ။မတက်ရည်ဒေါ်ဦးနှင့်ဖက်၍ငင်းမနေတော့ပဲ။ကုတ်အင်းကြီးတထဲကိုတစ်တာတွင်မှထုတ်သည်။ကုတ်အင်းကြီးနှင့်လက်ဆွဲအိတ်ကိုအုပ်ရက်ဆောက်လုံးပြူလေးကိုဒေါ်ဦးမမြင်အောင်ယူ၍အတွင်းအိတ်၌ထည့်သည်။ကုတ်အင်းကြီးကိုဝတ်ပြင်းသောအခန်းတကားဖွင့်၍ဒေါ်ဦးကိုခေါ်သည်။လာလေတော့ဟာသူမကြီးကလေကောင်းပြီတော့မလိုက်ချင်လည်းနေကျမတယောက်ထဲသွားမယ်တော့ဦးမမျက်လုံးပြူသွား၏တယောက်ထဲသွားလို့ဘယ်ဖြစ်မလဲမဖြစ်ရင်လည်းလိုက်ခဲ့လေတော့တော့ဦးမကြီးစွာသောအခက်ခဲကိုရင်ဆိုင်ရသည်ဟန်ပေါ်နေ၏တော်တော်နောက်ဆုံးနေမှုခေါင်းရမ်းခါ၍နေရာမှထလိုက်လာသည်မတည့်သည်အခန်းတကားကိုတော့ပြေ၍ဒေါ်ဦးနှင့်အတူအောက်ထပ်သို့ဆင်းလာခဲ့သည်။အိမ်အပြင်ထွက်၌ဒေါ်ဦးကခေါင်းထက်စပင်ချားကိုလက်နှင့်ဆန်းကြည့်လိုက်သည်။လာရောက်မှမလင်းလွန်းလှတော့လေ။မိုးရီစေး၍တန့်စင်နေသောခြံဤသဲမြေဖြူဖြူမှထိန်ရှားနေ၏။ခြံကြီးမှထင်သည့်ထက်ပိုကျယ်နေကြောင်းမတည့်ရည်သတိထားမိသည်။ကျဲသောခြံကြီးသောအိမ်၌နဲသောလူဦးရေကြောင့်ကြောက်ဖွယ်မရှိသည့်တိုင်အောင်ခြောက်ခြားထိုက်ကြောင်းမတ်သက်ရင်နားလည်သည်မိုးညလေ၌ပင်ကိုရနံ့သိမ်းရှိသည်ဤလေတင်းသိမ်းမှစပယ်ဇလက်စက်ကြာယူစနနှင်းစီစသောပန်းနှံတို့နှင့်ရော၍ပိုမွှေးကြိုင်နေသည်လူလောကဤအလှပြတ်သောညဤအရောင်နှင့်အရိတ်တို့ဖြင့်ခြံတွင်မှပြေဆုံးနေသည်တောင်တအပ်သောတဘာဝဤချက်တည်းနှင့်ကျွေသောဤခြံကြီးမှာအဖေကြောင့်ခြောက်ခြားဖွယ်ဖြစ်ရမည်နည်းဖြစ်ရမည်နည်းဤတွင်နှင့်မတည့်ရည်သည်ခြံတနေရာစပယ်ယုံများဤရှိထိုင်ကုန်တန်းများစီရောက်လာခဲ့သည်ဒီမှာထိုင်ကြရအောင်တူမကြီးဒေါ်ဦးကပြောတော့လဲမတည့်ရည်သည်မထိုင်သေးပဲဆော့ဆော့ကဒေါ်ဦးညွန်ပြခဲ့သည်ငုတ်တူရှိရာဘက်သို့လမ်းကြည့်လိုက်သည်မထိုင်ချင်ဘူးတော့ကျွန်မဟိုနေရာရောက်အောင်ရှောက်မလို့ဟောတော်ဒုက္ခပါပဲတော်မလိုက်ရင်လည်းကျွန်မနေခဲ့ပါကိစ္စမရှိပါဘူးမတည့်သည်ဆက်လျှောက်ခဲ့သည်ဤချိန်၌မူဒေါ်ဦးသည်နောက်၌ကျန်နေရသည်မတည့်သည်တစ်ပင်အုပ်စုကလေးသို့ရောက်ခဲ့သည်အသက်ရှင်တော်လည်းအမြင့်မဆောင်ပုပ်ပိုင်းသည့်မျိုးကောင်းတရက်ပင်လေးများသည်ဤနေရာကြကားမှခြံသည်မြေမြင့်ဖြစ်၍လေခွင်းများမှအနိမ့်၌ရှိမှန်မတည့်ရည်တရေရသည်ထိုခိုက်တွင်ပင်ကြည်လင်ချို့သာသောမိမသားတဦးရည်တံကိုမတည့်ရည်ကြားရ၏မကြောက်တတ်တော်လည်းရုတ်တရက်ဖြစ်သဖြင့်မတ်သက်ရီမှာတုံ့လှုပ်သွား၍ခြေလမ်းမှလည်းရက်သွား၏တိုးတော့မတ်သက်ရီတုံ့လှုပ်မှုမှာမျက်လုံးများကိုဖုံးကွယ်လောက်အောင်မပြင်းထန်မတ်သက်ရီကရှေ့မှမြင်ရသည်တို့ကိုစူးစိုက်ကြည့်နေမိ၏ဤဒီကြိုင်၌စူးရှကျယ်လွင်သောအတန်ဆန်းဆန်းတစ်ခုကမတ်သက်ရီကြောဘက်မှပေါ်လာသည်မတည့်သည်တရက်ပင်ကိုကြောကက်ခါနောက်ဖက်သို့လှည့်ကြည့်လိုက်၏။ဘာမျှတော့မမြင်ရ။စိမ့်ရင့်မှောင်သောကန်းကော်ပင်များကိုသာတွေ့ရ၏။
ငြိမ်ကြည့်နေရမှမတက်ရည်သည်သတိဝင်လာကဆော့ဆော့ကမြင်ခဲ့ရသောတရံများစီသို့ပြန်လှည့်လိုက်သည်တရံများမှမရှိတော့ဒေါဦးသည်မတက်ရည်ကိုစိုးရင်၍လောသူ့ဘာသာသူကြောက်ရွံ့၍လောမပြောတတ်မတက်ရည်ရှိရသို့ပြေးလာသည်မတက်ရည်ကဒေါဦးအားအတန်မပြုတ်ရန်အထိတ်အမှတ်ပြသည်ဒေါဦးကလည်းအလိုက်တိစွာပင်ငြိမ်နေရှာသည်အချိန်များစွာမကြာအိမ်မုံမှုံဝေသောညကိုခွင်၍ရှက်ကြီးတငင်ငိုကြွေးတန်သည်ပေါ်ထွက်လာသည်ဒေါဦးမှာဆက်ဆက်တုန်နေ၏မတည့်ရည်၏ရင်မှနှလုံးမှလည်းအရှိန်ပြင်းစွာခုန်မောင်းနေ၏အတ ਈ ကဒေါ်ဦးကိုတွန်းဖယ်၍အတန်လာရာသို့ဆွတ်ထွက်ခဲ့သည်တင်ရိပ်လွန့်သွား၍လမှထိမ့်ထိမ့်တာလာသည်မတ ਈ သည်ခြံမြေမြင့်၏ကဘာစွန်းသို့ရောက်လာ၏ဤကဘာစွန်းတွင်အရင်မှလှတိုက်ဖြတ်ထားသောတစ်ပင်ငုတ်တို့တစ်ခုကိုတွေ့ရ၏ကဘာစွန်း၏အောက်တွင်မူချောင်းငယ်တစ်ခုသည်ကြဲရောင်လရောင်တလက်လက်ဖြင့်စီးဆင်းနေ၏မတည့်သည်ကုတ်အင်းကြီးတွင်မှ၆လုံးပြုတ်ကိုလက်နှင့်ဖိကန်ရင်းဟိုဟိုတီတီလှမ်းစစ်ကြည့်မိသည်အချိန်အတန်ကြာသွားသည်မြည်သည့်အတန်မျှပေါ်မလာမတည့်သည်ဒေါ်ဦးရှိရာပြန်မြည်ဟုလှဲ့လိုက်သည်လှဲ့လိုက်မိရာဘက်မှကန်းကော်ပင်တန်းများရှိရာသည်ကန်းကော်ပင်၌လူတစ်ယောက်ကရက်နေလေသည်တကားဘာသူလဲမတ္တဤက၆လုံးပြုတ်ကိုမထုတ်သေးတော့လဲအစင်သင့်အိတ်တွင်း၌ဆုတ်ကန်၍မေးသည်တပင်းရင်တွင်မှအတန်ကပေါ်လာ၏ကျွန်တော်ဘာမမတ်၏မောင်ညုံမိုင်းရဲ့ပါအတန်နှင့်မရှိမနှောင်းမင်းလူမှလည်းတပင်းရင်မှထွက်လာ၏သူတရန်ကအေးချမ်းနေသည်လက်တွင်း၌လည်းတရောတလက်ကိုပိုက်ထားသည့်အားတွေ့ရသည်哦မောင်ယုံမိုင်းကိုမတည့်သည်ကုတ်အင်းကြီးတွင်မှလက်ကိုထုတ်၍သူ့အားစကားပြန်သည်မရှိမနှောင်းမင်းဒေါ်ဦးမှလည်းအနည်းသို့ကပ်လာ၏မမတ်ကြီးမိတ်သေးဘူးလားမိတ်သေးဘူးမောင်ယုံမိုင်းလာတာရာနဲ့လမ်းလျှောက်ခြင်းလို့ခြံထဲဆင်းနေတာသူသည်ရုတ်တရက်စကားမပြန်ပဲကဘာစုံးမှတင့်ငုတ်တို့ဖက်ကြည့်သည်ထို့နောက်မတ်တရီဘက်သို့လှည့်၍တတိပေးသည်ဟန်ဆို၏လမ်းလျှောက်ရင်ဒီဘက်ကိုမလျှောက်နဲ့မမကြီးလာဟိုဘက်ကပို့သားရတယ်သူကဖိတ်ခေါ်သဖြင့်မတ်တရီသည်သူဥဆောင်ရာသို့လိုက်ခဲ့၏ကံကော်ပင်များတစ်ဖက်၌ရောင်စုံပန်းကင်းများရွက်လှပင်ပြိုများစပယ်ယုံများနှင့်တာယာသောခြံဤအပိုင်းရှိသည်ပန်းကင်းများဘေးရှိနောက်မီတက်ခုံနှံဖြူတစ်ခု၌နှစ်ဦးသာထိုင်ကြသည်နောက်မှကတ်လိုက်လာသောဒေါ်ဦးမှမူထိုင်ရမည်ကိုမဝင့်ဟန်ရက်နေသည်ဒီမတော်ခမရအိတ်ချင်သွားအိတ်တော်လေတော်ရကြခမရကိုမြင်လို့မောင်မြင့်ဝေထလာအောင်မယ်ဤစကားမှာဒေါ်ဦးမြည်တို့မြခံနိုင်ရည်ရှိသောစကားမဟုတ်အမေကြီးမှာတိတိတသာတုန်လှုပ်သွားရှာသည်မတည့်မှာမနေတာတော့ပဲဝင်ပြောရ၏။ဩဒေါ့အိတ်ချင်သွားအိတ်ပါလေ။ကျမမောင်ညုံမိုင်းနဲ့စကားပြောနေပါအောင်မယ်။ဒေါ့မှာအနှဲငယ်မှုချီတုံချတုံဟန်ပြ၏။တို့ရရင်နောက်ဆုံးမှုနေရာမှထွက်ခွာသွား၏။ဤဒီကိုညုံမိုင်းကနှစ်နှစ်ချက်ချက်ရှိသည်။ဤတို့ရီမော့ခိုင်သူမျက်နှာမှာနုပြူတောက်ပါကြောင်မတည့်ရီတတိပြူမိသည်။ဒီမိမကြီးဟာတိတ်တနာဖို့ကောင်းတယ်မမကြီးသူကရှီမောရင်မှတ်ချက်ချသည်ဒေါ ਊ ကဘလို့တနာစရာကောင်းတယ်လဲမောင်ညုံမိုင်ဒေါ ਊ ကဝရတယ်မဟုတ်လားဟင်ပြီးတော့ပါကလည်းဖောင်းတယ်ပါဖောင်းတယ်လို့ကများဟာမိုက်လုံးကြည့်ရယ်မတည့်ရည်သည်ရီရခက်ပြုံးရခက်နဲ့သူ့ကိုမော့ကြည့်သည်သူကမူကလေးတူအားချစ်စနိုးမှတ်ချက်ချနေသည့်လူကြီးတူဟန်ပေါ်နေ၏
။အောင်ညမိုင်းတရောမထိုးဘူးလား။သူကမတက်ရီအားမျက်မှောင်ကြုံ၍လမ်းကြည့်၏။မိုးမမရွာပဲ။ဘာလို့တရောထိုးရမှာလဲ။ဘာပြောတယ်မောင်ညမိုင်း။မိုးများရွာမလားလို့စောင့်နေတာ။မိုးရွာရင်တော့မိုးရီတယ်တရောလျှောက်ထိုးမလို့။ဟမ်မိုးရီတယ်တရောလျှောက်ထိုးမယ်မတက်ကြီးကအံ့ဩမှုဆွတ်သည့်မိကွန်းကိုမေးသည်သူကဘာကိုသဘောကျသည်မသိအသာပင်ပြုံးလိုက်၏မိုးရွာတယ်တရောလျှောက်ထိုးတာဟာဖြစ်ရောဖြစ်စဉ်တော့မယ်မဟုတ်လို့ကျွန်တော်ကိုယူတယ်များဆိုကြင်သေးသလားရုတ်တရက်ကြောင်သွားမိပြီးမှမတက်ကြီးသည်အတန်ထွက်အောင်ตาရံစွာရီမောလိုက်သည်မမကြီးဘာကြီးတာလဲသူ့တမအနေငယ်မာနေ၏အသက်ကြီးသည်အကြီးကိုရက်လိုက်တော့လဲအပြုံးမပြတ်နဲ့သူ့အားတည်ငြိမ်စွာကြည့်လိုက်၍သဘောကျလို့ကြီးတယ်မောင်ညုံမိုင်းစတွေ့ကြကလေးကမောင်ညုံမိုင်းပြောတာတွေထောက်တော့မောင်ညုံမိုင်းမှာအင်မတန်စိတ်ဝင်စားဖွယ်ကောင်းတဲ့ဘဝအမြင်တည်းရဲ့ရှိနေတယ်လို့မမကြီးထင်မိတယ်ဟုတ်တလားဟုတ်မေ၏သူကကျင်းနဲ့စွာပြုံးလိုက်၏ထို့နောက်သူ့အယူအဆကိုဆက်ပြော၏ normality ဆိုရက်ဖြစ်ရောဖြစ်စဉ်ပြန့်မြခြင်းတဘာဝဟာလူမှုလောကရဲ့ပြဋ္ဌာန်းမှုတဘော normality in the reflection of society ဆိုရက်စကားကိုမမက်ရင်ဘလို့ထင်မြင်ချက်ပေးမလဲဒီစကားကိုဆိုသူကတော့ကုလသမဂ္ဂ UNESCO အဖွဲ့ရဲ့လောကသက်ပညာ editorMorris Goldsmith ပဲလူပြောရဲ့စိတ်ကိုပတ်ဝန်းကျင်လူမှုပြဋ္ဌာန်းချက်တွေနဲ့စီလျော်ကန့်ညီနေသမျှမဖောက်မပြန်မှန်ကန်တယ်ဆိုကြတယ်ခတ်တံကတိသက်မဖောက်မပြန်မှန်ကန်သောပရမတ်လောကမြည်သည်မရှိလူပြောရဲ့လောကဆိုတာဟာဒီလူရဲ့ပုဂ္ဂလိကယူဆထင်မြင်ချက်မျှသာဖြစ်တယ်လို့ကျွန်တော်ယုံကြည်ထားတယ်သူသည်ပါမောက္ခဤတည်ငြိမ်ခြင်းဖြင့်ရှင်းပြနေ၏ကျွန်တော်ကကျွန်တော်ထိတွေ့ခံစားရလို့တိနာလဲတဲ့အလိုက်ကိုပိုင်လောကလေးတစ်ခုကိုတည်ဆောက်လိုက်တော့ကျွန်တော်လောကဟာအများလက်ခံထားတဲ့လောကတဘာဝနဲ့တူနိုင်ပါတော့မလားစဉ်းစားစရာနော်ကျွန်တော်ကိုယ်၌ကလည်းအများနဲ့မတူတာမို့အများကယူရတဲ့ရင်နိုင်ငံရေးဒီမိုကရေစီကိုအပြစ်အမှားရေးရစီမျက်ကန်းတုံးလာတာမို့အများကသာယူတာပဲကျွန်တော်ကမယူဘူးရှူရဲလို့ဘသူပြောဝင်တယ်လဲသူတို့ကမှလက်ဝဲနိုင်ငံရေးသမားဤဒေါသဟံပါလာပြန်၏မောင်ညုံမိုင်းကကိုပိုင်လောကလေးကိုတိဆောက်ထားတယ်ဆိုတော့မမက်ရီမေးစမ်းပြစေလူဘဝကိုဘယ်လိုမြင်တယ်လဲသူသည်အမျိုးမျိုးမခွဲခြားတာသောအပြုံးကိုပြုံး၏အမှန်ကအမဆောင်တန်းဝန်ခံကြခြင်းဆိုရင်ဘဝဆိုတာဟာထင်မြင်ချက်ပါပဲဘသူကလည်းမသိဘူးကျွန်တော်ပြောဘူးတယ်လောကနဲ့ဘဝကိုကြည့်မြင်ရတာဟာမျက်မှန်တက်ပြီးလိလာရတာနဲ့တူတဲ့အမဲရောင်မျက်မှန်တက်လိလာရင်တလောကလုံးဟာပိမ့်ပိတ်အောင်မှောင်နေသလိုအဝါရောင်မျက်မှန်တက်ကြည့်ပြန်တော့တောတောင်ရေမြေကဘာတစ်ခွင်လုံးဟာထုံးပရှုံးတင့်နေတဲ့တဘောကတော့လူတယောက်ရဲ့ဘဝဆိုတာဟာသူထင်မြင်ယုံကြည်ထားချက်ပေါ်တည်တာကလားသူသည်ခိတ္တနားလိုက်၏မတည့်ဤမှလည်းမူလကအမှုမဲ့နားထောင်နေရမှယခုအထူးစိတ်ဝင်စားလာ၏သူမျက်နှာမှာပြန်လဲအိုမင်းကျသွား၍ဆက်ပြောသောစကားသမားဆွေးဆွေးမြေ့မြေ့နိုင်၏ဆင်စစ်တော့ဘဝဆိုတာဟာမိုးညရဲ့တိမ်တိုက်ကျလို့ညညို့မှိုင်းနဲ့တောကအငွေဒုက္ခဒလိရီနဲ့ပြောနာမို့ပုံတိုင်းထန်တဲ့အန္တဝါရေပြင်ပမာအမောင်ဟာမဲမှုနေသဘောလေဒါမဲ့ညို့မှိုင်းချင်းနဲ့အမောင်သဘောကိုသိရတာဟာလဲဆန့်ကျင်နှိုင်းရှင်သိစရာအလင်းသဘောရှိလို့ပဲမဟုတ်လားအမောင်တိုင်းကိုလုံပြီးကြည်စမ်းမှမမယ်ပြီးတော့တိမ်ဆိုင်တိုင်းရဲ့ငွေနာခုကိုဖြစ်ပေါ်စေတဲ့ရှံထွက်လာတဲ့နောက်ဆွဲကအလင်းတက်ကိုမြင်ထင်စမ်းမှာအဲ့ဒီအလင်းတဘောဟာရအပ်တာမို့ဘဝကြိုးပမ်းမှုရဲ့ပန်းတိုင်မဖြစ်ထိုက်ပြီဘူးလားသူကညီကုန်းချုပ်အနေနဲ့တပ်ပြင်းရှက်ခံမေးရင်း
စကားကိုရက်လိုက်၏။ဤခိုက်တွင်အခွင့်အရေးကိုစောင့်နေသူဒေါက်တာမတ်သက်ရီအတွက်မေးဖွယ်ကြုံလာသည်။အဲ့ဒီမောင်ညုံမိုင်းရဲ့ဘဝအမြင်နဲ့မောညမှာတရောလျှောက်ထိုးရဟာဆက်ဆက်မှုရှိနေပါသလား။သူကမတ်သက်ရီအားတစ်ချက်ကြည့်၏။ထို့နောက်လက်တွင်းမှတရောကိုငုံကြည့်၏။တပံနေရာမှဖြင်းညင်းစွာထား၍မိုးကောင်းကင်ကိုမျောကြည့်နေသည်။ဘာမျှတော့ရုတ်တရက်မဖြစ်လေဆောင်ရိတ်တိမ်မဲတို့ဖြတ်ချီတန်းကြီးကြောင့်လာရောက်မှာလင်းတဖုံမှုန်တလှဲ့ရှိနေ၏အဝေးရက်လေခွင်းများမှတရောအငယ်တို့ဤညီတံများမှညနှံ့၍ပူချေလာ၏သူကတဲ့တဲ့ရှိသည်အတမထွက်ဖဲကြိတ်ရီရမှတဖြည်းဖြည်းပွင့်ထွက်လာသောရည်တံဖြစ်သည်ထို့နောက်မိမိတကိုယ်ရဲ့ညီသည့်ဗမာဆွေးမြေစွာတလုံးချင်းဆို၏မောညမှာတိမ်ဆိုင်တွေကလွင့်နေလိမ့်မယ်ညကတော့ငွေလာရောင်ရှိသေးတာမို့မှုံပြပြလဲနေမယ်တလောကလုံးဟာအဖြူနဲ့အမဲအယောင်နဲ့အရိပ်ဒီသဘောနှစ်ရက်ကိုသာအဆက်ရှင်ဖက်ပြထားတဲ့ပကြီးတစ်ချက်ပမာရှိနေလိမ့်မယ်အဲဒီစမှာဘယ်ရာသီမှာမှမရှိပေတဲ့မိုးပေါက်တန်တွေကလည်းတဘာဝဓမ္မခိတစီးနေရီကိုဖြူဖြူဖြောက်ဖြောက်ပိုင်းဖြတ်နေကြမယ်မစုံနိုင်တဲ့ခီးလန်ခုလမှာတိမ်ငွေရေမုံတွေကမွေလာမင်းကိုဖြတ်ကျော်ရင်တတ်ထန်ရောင်စုံဆက်ဝိုင်းကိုပေါ်တက်နေစေအောင်မယ်ဒီလိုအခိုက်အတန့်မျိုးမှာဂီတလှိုင်းရင်တေဆောင်လျာငိတ်ငိတ်စုံမျောပါရင်တတ်ထန်ရောင်စုံကိုအမိလိုက်နေရတာဟာဘလောက်များမုံမြတ်တဲ့အပိဓမ္မာတရားကိုရှာဖွေနေခြင်းညီနေပါကလေးပြီးတော့လွတ်လပ်ခြင်းဆိုတာဟာလေဒါပါပဲမမဲ့ကြီးစကားဆုံး၌သူကမရည်မပြောနှင့်မတ်သက်ရည်ကိုစိုက်ကြည့်နေသည်စိုက်ကြည့်နေသောအိမ်မြက်လုံးများ၌မျက်ရည်တို့တောက်ပနေသည့်အားမတ်သက်ရည်သတိပြုမိ၏ထိုစဉ်မိုးပေါက်ဖွဲ့ဖွဲ့တို့ကြာလာသည်မတ်သက်ရည်ကထန်ရမှထားလိုက်၏ဟောမိုးပဲတွေကြာလာပြီအိမ်ထဲဝင်ကြရအောင်သူကမိုးပြင်ကိုမျောကြည့်သည်လူကမူနေရာမှမရှိလာလေးမောင်ညုံမိုင်းအထဲမှာတရောတိကျင်တိပေါ်သွားကြရအောင်သူကခေါင်းခါသည်ခေါင်းခါရမကမတက်ရီကသူ့ကိုဆွဲခေါ်မိအားကြောက်သည့်အလားနောက်တော့လဲခြေနှစ်လန်းခန့်ဆုတ်သွား၏မတက်ရီကသဘောပေါက်သွားသည်ထို့ကြောင့်တပြင်းချ၍နှုတ်ဆက်သည်ခေါင်းမီမောင်ညုံမိုင်းမမကြီးသွားမယ် good night မိုးပွဲလေးများအတော်ချလာပြီဖြစ်သဖြင့်မတက်ရည်သည်သူ့ကိုထားရခါအိမ်တွင်းသို့ပြေးဝင်ခဲ့၏အခန်းတွင်ပြန်ရောက်၍ခြေလက်တုပ်တင်ပြီးမိမ့်မိတ်လျက်ခြင်အောင်ချကာမတက်ရည်သည်ဂရင်ထက်အိမ်မီပြင်သည်ထိုခိုက်တွင်ပင်တရောတန်သည်အခန်းတွင်သို့ဝဲပြန်လွင့်ဝင်လာ၏မိုးပွဲကျစလေးမှာမပြင်းသေး၍စူတန်ကိုလည်းကြားရသည်တချင်းရိုးရိုးမဟုတ်တရော၌လက်မြောက်သူတို့သာစွန်းသောကြပြံတပုတ်ကိုဆွေးဆွေးမြင့်မြင့်ညင်းညူချင်းသာဖြစ်သည်တန်တရာတာရှိလန်းစီ၌ဘဝမြူမှုန့်အောင်လွမ်းပြီမဲ့အလန်းဖြင့်ဝေးခဲ့တယ်ထိုခရီးငုံကြီးရေတခါနှင့်ဘေကပါပေတွင်ဆပါလို့ကာလပေစီဆုံးပေလင်ပိတ်ဖုံးတင်ကာထူသည်မြိုင်ငူစုံချီတော်မှလာမမောရန်လျှောက်ဆဲဝဲမတည်သည်အိယာမထား၍နားထောင်မြည်ကြံသည်တို့ရရင်မိုးမှတင်းခဲ့၍လေသည်ပြင်းလာသဖြင့်တယောတန်နှင့်တီးမှပျောက်လွင့်ွယ်ခဲ့လေပြီသည်အခန်းလေးဆော့ဆော့နိုးတက်သောမတ်သက်ရည်သည်နောက်တစ်နေ့နဲ့နိုင်၅နာရီခန့်တွင်နိုးလာ၏။ပါတိုက်မျက်နှာသစ်ပြီးနောက်မတ်သက်ရည်သည်မပြတ်သောဖျားရှိခိုးခြင်းကိုပြုသည်။ငါးပါးသီလခံပြီးသောနေရာမှထား၍ပရင်တကားကိုဖွင့်သည်။နေဦး၏တက်လွင်သောလေကျိုးသည်စိတ်ချမ်းသာပွဲအားတိုက်ခတ်လာသည်။ရိုးမတောင်မှကြော်တက်ဆရောင်ညူတို့ကိုမြင်ရသည်။ငှက်ကြီးတာရကာတို့ဤတီးတို့လည်းတာယာစွာညီပေပြီ
မသက်ရည်သည်နေမင်းကိုကြည့်၍နနက်အထွက်ဖြစ်သောဥထေတယံချီဥဒောင်းမင်းပရိတ်ကိုဆက်ယူ၏လောက၌ခြားနာသောအယူအဆအထွေထွေသည်ရှိခဲ့ရှိနေရှိပေလိမ့်မည်တို့ရတွင်မေတ္တာတရား၏မှန်ကန်မှုမှာထာဝရတည်နေပေမည်ဤသို့မှန်ကန်၍အေးချမ်းသောမေတ္တာသဘောကိုဖွင့်ဆိုရ၌ဗုဒ္ဓရှင်တော်သည်ချီးမွမ်းခဲ့လေသည်တကားမာတာယထာနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေဧဝံပိတပ္ပဘူတေတုမနတံပါဝေအပရိမာဏံမသက်ဤသည်ပါဠိတော်ကိုရွတ်စဉ်အနတ္တိပေကိုလည်းအောင့်မေ့မိ၏မာတာမြင့်မို့ထိတ်ဦးမကကျူးသည်ကျေးဇူးကုန်ရှင်မွေးမိခင်သည်နေရန်ပုတ်တံမိမိရင်နှင့်သားရင်းဖြစ်သောဧကပုတ်တံအယေထုအယေပါအသားကိုဖောက်အစိုးရအောင်များမြောက်ခင်တွင်တယောက်တီးသောသားငယ်ကိုအာယုသာဇီဝိန်အသက်ရှင်အတွက်ကြောင့်အနုရခေယထာနှုတ်ကြိုတိုက်ကျွေးပိုက်ထွေးယူရဘေးမခအောင်နေညမကွေစောင့်ရှောက်လေတကယ်သို့ဧဝံပိတထာပမမချာထိုအလားလျင်တပ္ပဘူတေတုခတ်သိမ့်ရှိသမျှတတဝါအနန္တရုံ၌အပရိမာဏံအတိုင်းအရှိကင်းပများပြားလှသောမနတံတွေ့တွေ့ယူဖိတ်မေတ္တာစိတ်ကိုဘာဝေယပွားစေရ၏မိခင်ဤမေတ္တာဆိုဒီမှာလဲမိခင်ဆုံး၍မိခင်မေတ္တာကိုလုံးလုံးမှမရဘူးလေသူတို့သာနားလေတတ်မှတ်နိုင်နေမည်တကားမတည့်သည်ပရိယအမြဝေပြီးနောက်ရေမိုးချိုသည်အဝက်စားလဲလေပြီးသောအောက်သို့ဆင်းခဲ့၏ဤအင်ကြီးမှာစိတ်ငြိမ်လုံးစွာတကားလိုလေသည်မရှိပြည့်စုံသောဤအိမ်ကြီးဝယ်ဆိုပြည်ရန်ပဇာလိုနေပါသည်နီသူတယောက်မျှမမြင်သဖြင့်မတက်ဤသည်ခြံတွင်းသို့ထွက်ခဲ့၏ညတော်ကမကြေနပ်ခဲ့သည်လည်းရှိသဖြင့်ငုတ်တူရှိရာကဘာစွန်းသို့ထွက်ခဲ့၏ကဘာထမမျောကြည့်လျင်ကျယ်ဝန်းသောလေတော်သည်ပြန့်ပြောသည်မျှခန့်ညားစွာကျယ်လွင့်နေ၏ဤကဘာစွန်းမှအောက်သို့ဆင်းရမှမလွယ်ချောင်းမသက်ရည်တိမြင်မိ၏မသက်ရည်သည်အမှတ်မထင်ပင်ကန်းကော်ပင်များရှိရာဘက်သို့ရှောက်ခဲ့၏ထိုနေရာကြကမှကဘာအောက်ဆင်းရံလမ်းကိုမသက်ရည်တွေ့သည်လမ်းဆိုတော့လေခြေနှင့်အသာဆင်းလျှောက်သွားနိုင်သောလမ်းမျိုးမှမဟုတ်အထက်ခြံတွင်မှတံပြွန်ကြီးတစ်ခုသည်အောက်ရှိချောင်းတွင်သို့စောင်းသွယ်ကျနေ၏ဤပြွန်ကိုမြင်မှမသက်ရည်သည်ဤတောမျိုးလေး၌ဦးမင်းခိုင်သည်အပေချောင်းရေဆွဲအိမ်သာတက်နိုင်ချောင်းနားလည်မိသည်တံပြွန်ကြီးကိုအာမိတွေ့ဆင်းလျင်ဆယ်ပေခန့်အနည်းရှိအောက်မှချောင်းရည်ဆက်သို့ရောက်နိုင်၏ဤနည်းဖြင့်ပင်မသက်ရည်သည်ဆင်းခဲ့သည်ဘုဒ္ဓရှိရာကဘာသည်ချောင်းရည်ပြင်ကိုမိုး၍ဆုံးထွက်နေ၏အောက်တဲတွင်ရေလိုက်စားသဖြင့်ကဘာမှာအမိုးတစ်ဖွဲဖြစ်နေ၏ဤအမိုးရှိမှအပေါ်မှကြည့်လျင်မသိနိုင်ဤအမိုးအ၌လူတစ်ယောက်ရှိနေပြန်လေမည်သူမျှမြင်မည်မဟုတ်မသက်ရည်အတွက်ဗဟေလိတဝမှာရှင်းလာခဲ့သည်မသက်ရည်ကချောင်းဘေးတစ်လျှောက်တောင်ဘက်သို့လျှောက်လာခဲ့သည်ချောင်းဘေးမှခြေသွားလမ်းသည်အနောက်ဘက်သို့ကွေ့သွားသည်ဤလမ်းတိုင်းလိုက်လျင်အစီကံတန်းလျာများစီရောက်မည်ဖြစ်ကြောင်းမသက်ရည်သဘောပေါက်မိ၏လမ်းတိုင်းဆက်မလိုက်တော့ဘဲမသက်ရည်သည်ပြန်မည်အပြုတ်၌ကဘာထိတ်ဂိုင်းပင်များချားမှခေါ်သံပေါ်လာ၏ဆမ please ခိုင်တော်တွင်မှပေါ်လာသူမှာမသက်ရည်မြည်တို့မြမမျော်လင့်သောဘတ်လာနိုဝယ်ဖြစ်သည် Hello Noel Good morning Morning ဆမ Noel ကမသက်ရည်အနီး၌ရက်လာ၏မသက်ရည်က Noel အားထောက်ထားစာနာစွာကြည့်မိသည် Noel မင်းဆမကိုအထွေထူးပြောစရာရှိသလားလက်လွာချထားရမှနိုဝယ်သည်မတက်ရည်အားမော့ချသည်အေဂျီ၌အာနာချင်းနှင့်တောင်းပန်ချင်းများရောရှက်နေသည်ကိုမတက်ရည်တွေ့ရ၏မတက်ရည်ကပြုံး၍အားပေးစကားဆိုသည်နိုဝယ်မင်းစကားစပြောရခက်နေတယ်ဟုတ်လားကောင်းပြီဆက်မပြောမယ်
မင်းကိုရောမငင်းခင်ကိုပါမြင်မြင်ချင်းဆ iam ခင်မင်းမိတယ်မင်းတို့အတွက်ဆ iam ဘာကူညီရမလဲနိုဝဲဤမျက်နှာမှာတောက်ပါသွားသည်ဆ iam ကျွန်တော်တို့အတွက်ကူညီနိုင်ပါလိမ့်မယ်အများကြီးကူညီနိုင်ပါလိမ့်မယ်ဆ iam ဘလို့ကူညီရမလဲနိုဝဲသည်မြန်မာစကားရေးလဲအောင်ကောင်းစွာပြောတတ်ဖို့မရထို့ကြောင့်အင်္ဂလိပ်လိုတဝက်မြန်မာလိုတဝက်ရောဖတ်ပြောသည်ဆ iam ညကမြင်ပြီးပြီပဲငိမ့်ခင်တဲ့ကျွန်တော်ဟာ We are in love ဆ iam ကျွန်တော်ကခရစ်ယာန်ကက်သလစ်ဘာသာဝင်ငိမ့်ခင်ကဗုဒ္ဓဘာသာကျွန်တော်မိမိကသဘောတူမှာမဟုတ်ဘူးမိမိကိုနားထောင်အောင်ပြောနိုင်တာကအန်ကယ်ဦးမင်းခိုင်ပဲရှိတယ်ဒါပေမဲ့အန်ကဲကိုကျွန်တော်တိတ်ကြောက်တယ်မတည့်ကနိုဝယ်ပြောသည့်အားနားလည်သဖြင့်ခေါင်းငိမ့်၏ပြီးတော့ငိမ့်ခင်ကိုအန်ကယ်ကဒူမလိုဟိုအဒော့ဝင်းစားထားတယ်ဟုတ်လားနိုဝယ်အာဟုတ်တယ်ဝင်းစားထားတယ်ဒါကြောင့်မင်းတို့ကဒီတရေ6တည်းဆိုတဲ့နေရာနားမှာလာလာတွေ့တယ်ဟုတ်လားဘယ်နဲ့လုံးမလဲဆရာမအိမ်မာကမေမေရှိတယ်ဟိုဘက်ကမှစန့်ကျူးရှိရင်ဒါဆိုသေးတယ်။ခြံထဲမှာဆိုရင်လည်းဒေါ်ဦးရှိတယ်။သူကစပင်စတာအပြိုကြီး။ဒီတော့ very unfair ကိုချင်းမစားတတ်ဘူးဆရာမ။နောက်ဆုံးစကားအတွက်မူမတ်သက်ရည်သည်ပြုံးနိုင်ပြီ။ဒီတော့ဆရာမဘာလုပ်ပေးရမလဲ။နိုဝယ်မာရုတ်တရက်ဖြေရန်ခတ်နေပုံရ၏။အတန်ကြာမှတောင်းပန်သည်ကျွန်တော်တို့အကြောင်းကိုမမေမသိပါစေနဲ့ဒေါ်ဦးလည်းမသိပါစေနဲ့အန်ကဲကိုလည်းမတိုင်ပါနဲ့ကျွန်တော်တို့ကိုတနာပါဆရာမမသက်ရည်သည်ဤရိုးသားသောတငယ်ပေါ်၌ဂယုဏတက်သွားသည် All right Noel I promise အပူနဲ့ချလာပြီးတော့တက်နိုင်သမျှမင်းတို့ကိုဆရာမအကူအညီပေးမယ် Thank you ဆရာမ Oh တထမင်းမောင်ညုံမိုင်းအကြောင်းဘာသိလဲနိုဝယ်ကမဆိုင်မထွက်နဲ့ဖြေ၏ He is a gentleman လူကြီးလူကောင်းတယောက်ပါသူ့အခန်းထဲမှာပဲစာရေးနေတာပဲသူဘာရေးရေးနေသလဲဟာ very big thing အကြီးကျယ်ဆရာမကျွန်တော်မြန်မာလိုမပြောတတ်ဘူးသူကအင်္ဂလိပ်လိုရေးနေသလားဟုတ်တယ်သူရေးနေတာက The probabilities andImprobabilities of the theory of reincarnation နဲ့တမလွန်ဘဝသစ်ဝါဒရေးရာအလားအလာများမသက်ရင်မှကြီးမားလှသောခေါင်းစဉ်ကြောင့်ရေးခြင်းလာသည်ကိုမနှဲထိန်ထားရ၏ထထသူ့ဘယ်မှာထမင်းစားသလဲသူ့အခန်းထဲမှာပဲစားတယ်ငိမ့်ခင်သွားပို့ရတယ်မသိရင်ခစ်တစဉ်းစားပြီးနောက်နိုဝယ်အားတောင်းပန်သည်ဒါဖြင့်နိုဝယ်တခုဆောင်ရပေးပါဆ iam ကမောင်ညုံမိုင်းကိုဒီနေ့ breakfast နနေစာအထူးစားဖို့ဖိတ်လိုက်တယ်လို့မငင်းခင်ကိုပြောခိုင်းပါကောင်းပါပြီဆ iam Thank you Noel သွားနိုင်ပြီ Noel ထွက်သွားသည်မတည့်ကခစ်တငင်းရရင်အင်ဂျီစီတို့ညှော်ကြည့်သည်ဤအင်ဂျီကိုမမိနိုင်ပြီထင်သည်ခုနှစ်နာရီထိုးကနေဒီဖြစ်သဖြင့်မတည့်ရည်ချံတွဲမှပြန်တက်ခဲ့ကခြမင်းစားကန်းသို့တိုက်ရိုက်သွား၏ခြမင်းစားပွဲ၌ဒေါ်ဦးအစင်သင့်ရှောင်နေသည်ဒေါ်ဦးမျက်နှာမှာမကောင်းအော်ဒေါ်တော့ရှောင်းနေပြီကိုပူအောင်လိုက်ကောမတည့်ကကလပ်ထိုင်တလုံးတွင်ဝင်ထိုင်ရင်းမေးသည်အဲ့ဒါပြောမလို့ပဲတူမကြီးမနဲ့စောစောကပူအောင်လိုက်ရွှေတောင်ဘက်ကိုအရေးတကြီးလိုက်သွားတယ်ရွှေတောင်ကိုဘာဖြစ်လို့လဲတခင်ကြီးရဲ့ကမင်းညကတောင်ကြီးခွေမှာလမ်းချော်ပြီးမှောက်လို့အခုတခင်ကြီးကိုရွှေတောင်စေးရုံကြီးမှာတင်ထားရတယ်။အိုးဒံယာတိတ်ပြင်းတယ်လားတိတ်မပြင်းပါဘူးတဲ့ပြည်ဘက်ကိုသွားတဲ့တက်မတော်ကားတစ်စီးကတွေ့လို့ရွှေတောင်ကိုတင်ခေါ်သွားတာတဲ့ဆန့်ကျူလဲဘာမှမဖြစ်ဘူးတဲ့ကိုုံးနိုင်ကတော့သူရောတခင်ကြီးရောဒီညက်နေပြန်ရောက်အောင်ပြန်ခဲ့မယ်မတည့်ဤမှာစိတ်မကောင်းခြင်းကြီးစွာဖြစ်မိသည်ထို့ကြောင့်ပင်ထက်၍မေးမိသည်ဦးလျော်မင်းခိုင်တကယ်တမ်းရမဖြစ်ဘူးနော်မပြင်းပါဘူးတဲ့ဆရာမ
မသက်ရည်သည်တက်ပြင်းချမိသည်ဆောက်ရကလေးမှဖြစ်လာရသမျှမှာအစင်မပြေလေတကားထို့သောမိမိအနေနဲ့ယခုမှအပေတက်နိုင်လေတော့မည်နည်းထိုစဉ်နိုဝယ်ပေါ်လာသည်ဆရာမသူ့လာပါမယ်တဲ့အော်ကဲနိုဝယ်တယောက်စာပူပြင်ပေါ့ဟုတ်လားကျွန်တော်ပြင်ပြီးပါပြီ Thank you Noel Don't mention ဆရာမနိုဝယ်ကထွက်သွား၏ဤဒီကိုနားမလဲသောဒေါ်ဦးကကြည့်ကြည့်ကြောင်ကြောင်ဖြစ်နေသည်အော်ဒေါ်ကျမမောင်ညုံမိုင်းကိုမနက်စာအတူစားဖို့ဖိတ်ထားတယ်အဲ့ဒါလက်ခံပြီးတူလာမလို့တဲ့ဖះရည်တူလာမလို့ဒေါ်ဤအာမေတိတ်တန်မဆုံးနိုင်ရအခန်းဝမှခြေတန်ကြားရသည်ညုံမိုင်းကအခန်းဝ၌ပေါ်လာ၏သူ့ကိုမြင်သောမတ်သက်ရည်သည်ပင်အံ့ဩသွားမိ၏ရှက်လက်တို့အဖြူဗန်ခေါလုံကြီးအစိမ့်ရောင်တပတ်နွမ်းမုတ်စိတ်ကတိုင်းမွေးစင်ကြယ်လျက်ကောင်းကိုတေသက်ကြနာစွာဖြီးထားသည်ဤသို့ဆိုပြန်သောသူ့မျက်နှာမှာတန့်စင်ကြည်လင်သမျှနုငယ်ချောမောနေ၏မောင်းနေမောင်ညုံမိုင်သူကရုတ်တရက်မူမတ်သက်ရည်အားတွေ့တွေ့ကြည့်သည်ထို့နောက်မှညင်သာစွာတုန်လှဲ့နှုတ်ဆက်သည်မောင်းနေမမဲ့၏သူကဒေါ်ဦးကိုတစ်ချက်မျှဆွေကြည့်၍မတ်သက်ရည်အနီးရှင်လျက်ရှိသောကလထိုင်၌ဝင်ထိုင်သည်မတ်သက်ရည်ကတဖက်အခန်းဝ၌ရပ်နေသောနိုဝယ်အားလှမ်းမိသည်စကြရအောင်နိုဝယ်ဆရာမတို့ပထမဘာရနိုင်မလဲကြိုက်တဲ့ juice တတိရည်ရမယ်ဆရာမခရင်ကျင်သေးရည်ရမလားနိုဝယ်ရပါတယ်ဆရာမဆရာမအတွက်ခရင်ကျင်သေးရည်တဖန်ခွက်ပေးပါတမရတစ်စိမ့်လဲပေးပါဩမောင်ညုံမိုင်းဘာကြိုက်လဲသူကငိန်ထိုင်နေရမှမတ်သက်ရည်ကိုလက်ကြည့်၏ခိတစဉ်းစားပြီးမှမမက်ကြီးတောက်တာပဲတောက်ပါမယ်ဟုဆိုသည်ကဲဒါဖြင့်ခရင်ကျင်သည်နှစ်ဖန်ခွက်ပေါ့ဒေါ်ရော်ရောဒေါ်ဦးကနှာခေါင်းရှုံရင်းခေါင်းခါ၍မနှက်စောစောကြီးအဲ့ဒီအရှိတွေတောက်လို့မရပါဘူးသူမကြီးစားစရာလာမှဒေါ်ရော်စားပါမယ်ဟုစကားပြန်သည်နိုဝယ်ထွက်သွားသည်မကြာမီပင်ငိန်ခင်ကခရင်ကျင်သည်ရေများကိုဖန်ခွက်ပါများရဲ၌ထဲ့ယူချလာပေးသည်ခြေကတ္တာတွင်မှယူလာသဖြင့်ခရမ်းချင်ရီမှအေးမြနေ၏မတ်သက်ရည်နှင့်ညိုမိုင်းကခရမ်းချင်ရီကိုအနံ့သိမ်းအောင်တံမြာညှိ၍တောင်းနေခိုက်ဘေးမှတော်ဦးမှစိတ်မသက်သာဟန်ပေါ်နေသည်ထို့နောက်နိုဝယ်ကအခြားစားပွဲများကိုဆက်လက်ချလာပေးသည်ပထမအရေးကြဲကြဲဘဲသားဆံပြုတ်လာ၏ပေါင်မုံမိခင်များကိုမူထောက်ဖက်ယူစသည်တော်နှင့်တူလိုသမျှယူနိုင်ရန်စပွဲလေ၌ချထားပြီ။စာနေဟန်ရှိသောတော်ဦးကစကားမပြောတော့ဘဲငုံလွေသည်။ညိုမိုင်းကလည်းမတုံမလုံးနှင့်ဆံပြုတ်ကိုသာတောက်နေရာမတက်ကြီးကပေါင်မုံကင်၌ထောက်ဖက်တော်၍သူ့အနည်းရှိပကံများတွင်ထည့်ပေးသည်။သူကတစ်ချက်မော်ကြည့်သည်။ဘာမျှတော့မပြော။ပေါင်မုံထောက်ဖက်တော်ကိုယူစားသည်။ယူကောတော်မလားမောင်ညီမသူကကောင်းကျင်သည်မတက်ရည်သည်တားငယ်မောင်ငယ်အားအစားအစာဂယုဆိုင်ကျွေးလေသောမိခင်တစ်ဖွဲအမတစ်ဖွဲသူ့အားပြုစုနေသည်သူငြိမ်သက်စွာစားနေခိုက်မတက်ရည်သည်မိမိဝင်းကိုလည်းဖြည့်ရင်းသူ့အားအကဲခတ်ကြည့်ပြီသူ့အတွင်မှာအနှဲငယ်ရှို့တို့ရှန်တန်းနိုင်သည်ကျွေးသမျှကိုအေးချမ်းစွာစားနေသည်မှာကလေးငယ်တစ်ဦးနှင့်တူနေ၏တချက်တချက်တွင်မော့ကြည့်သောမျက်လုံးများနှင့်ကြည်နှက်ခြင်းတာယာခြင်းသဘောများပေါ်လွင်နေ၏။နောက်ထပ်ငိန်ခင်ကဝတ်ဥချောင်းနှင့်ကြုပ်အလုံးမပြတ်ကျော်များယူလာသည်။မောင်ညုံမိုင်းခုလိုမမတ်ရီတို့နှင့်နနက်စာလာစားတာကိုသိကျေးဇူးတင်နေကွယ်။လုံးမဖြင့်ဒေါ်ဦးနှင့်နှစ်ယောက်ချင်းပြင်းစရာကြီး။သူကဘာမျှပြန်မပြေ။မောင်ညုံမိုင်းခါးတိုင်းတစ်ယောက်ချင်းစားရတာမပြင်းဘူးလား။သူကခေါင်းမော်လာ၍ဖြည်းညင်းစွာဖြေသည်ပြင်းတော့ပြင်းတာပေါ့ဒါပေမဲ့အစားဆိုတာပျော်ဖို့စားတာမှမဟုတ်ပဲပျော်ဖို့စားတာမဟုတ်ပေမဲ့စားတော့ပျော်ရရင်ကောမကောင်းဘူးလားသူကပြုံးသည်ထို့နောက်လေးနက်စွာဖြေ၏ကျွန်တော်ပြောချင်ပါတယ်သူစကားမှာ
အတိတ်ပဲများစွာတော်ဝင်နေကြောင်းမသက်ရည်တတိပြုမိသည်ဒါဖြစ်ရင်မမတ်ရည်နဲ့အမြဲလာစားမလားမမတ်ရည်ကကျွန်တော်ကိုလာစားစေချင်တယ်လားအိုကွယ်လာစားစေချင်တာပေါ့မသက်ရည်သည်သူ့လက်ဖက်ရည်ပကံလုံးတွင်းသို့ကော်ဖီနှင့်ထည့်ပေးသည်တကြားခွက်ကုန်မူသူကြိုက်သလောက်ထည့်ယူနိုင်ရန်အနည်းသို့တိုးပေးသည်နောက်ဆုံးပွဲအဖြစ်တင်မော်သည်မဲ့လာသည်တင်မောသည်မဲ့စားပြီးကော်ဖီတောက်ရင်မတက်ရီကစကားစပြန်သည်ဘာနဲ့လဲလာမလားကျွန်တော်လာပါမယ်လေလိုချင်သောအဖြေကိုရ၍မတက်ရီမှကျေနပ်သွား၏သူ့အသွင်မှလည်းနေသားချဟန်ရှိလာ၍မတက်ရီကိုမေးသည်မနက်စောစောကချမ်းအောင်မှမမတ်ရီကိုတွေ့တယ်မမတ်ရီလမ်းလျှောက်ဝါသနာပါသလားသိဝါသနာပါတယ်မောင်ညီမမောင်ညမိုင်းကလမ်းလျှောက်ရတာကောင်းတယ်မမတ်ကြီးညနေဆောင်မှလျှောက်ရတာပိုကောင်းတယ်ညနေကျတော့လမ်းလျှောက်ရင်မမတ်ကြီးကိုလာခေါ်မယ်ဟုတ်လားကျေးဇူးပါပဲမောင်ညမိုင်းမမတ်ကြီးလိုက်ပါမယ်ဤသို့ဖြင့်နနက်စာစားပြီးချိန်တွင်မတ်သက်ကြီးနှင့်မောင်ညမိုင်းမှပုံမရင်းနှီးလာခဲ့သည်စားတော့ပြီး၍ညမိုင်းသူ့အခန်းပြန်သွားချိန်တွင်ဒေါ်ဦးကမတ်သက်ကြီးအားပြောသည်ဒေါ်တော်ဒီမနေ့အထူးဆန်းနှစ်ခုတွေ့တာပဲ။အားရင်းလဲတော့တခုကမောင်ညုံမိုင်းကိုထမင်းအတူစားဖို့ဘသူမှခေါ်လို့မရဘူး။အခုရတယ်။တခုကရောမုတ်စိတ်တွေပတိုင်းတွေကိုဆင်ဆင်ချေချေတုတ်တင်ထားတာလေ။တူမကြီးဘယ်နဲ့လှုပ်လိုက်သလဲ။မတက်ကြီးကရီမောမိ၍ဘယ်နဲ့မှမလှုပ်ရပါလားတော့။ဒါပေမဲ့သူကြည့်ရတာကျမကိုခင်မင်ပုံရတယ်။တော်ဦးကမဖြေပဲမတ်သက်ရည်ဤမျက်နှာကိုစူးစိုက်ကြည့်နေရမတ်သက်ရည်မှာလည်းရုတ်တရက်သတိရလိုက်ဒါထက်တော်ဆန်းရပေါ်ကတက်ပုံဟာဘသူပုံလဲတော်ဦးသည်မေးစီကိုမဖြေပဲမှတ်ချက်သာချသည်အဲ့ဒီပုံဟာတူမကြီးနဲ့တိတ်တူတယ်နော်မှန်ပါတယ်တော်ဒါကြောင့်လဲကျမမေးနေတာပါတော်ဦးကခိတဆိုင်ငံ့နေပြီးမှဖြေသည်အဖေမှာမတက်ရီညီတို့မြမမျောလင့်သောအဖေဖြစ်သည်အဲ့ဒီပုံရှင်ဟာမောင်ညိုမိုင်းရဲ့အမေရှင်ဒါပေမဲ့မောင်ညိုမိုင်းကယုံပုံမရဘူးနော်သူ့အမေကတော့အခုဘယ်မှာလဲဆုံးသွားပြီဒူမာကြီးအိုးဒေါ်ဦးသည်ဘာမှဆက်မပြောလိုဟန်အနားမှထွက်ခွာသွားသည်ဒီတပ်ပုံအကြောင်းသူတို့ကအမျိုးမျိုးပြောကြတယ်။ဒါပေမဲ့ဒီတပ်ပုံတွေကမမတ်ရီဟာတနေ့ပေါ်လာလိမ့်မယ်ဆိုတာကျွန်တော်သိတယ်။မောင်ညမိုင်းဤစကားရများကိုမတ်သက်ရီပြန်လဲကြားရောင်လာသည်။မတ်သက်ရီအတွက်စဉ်စားတွေးခေါ်ပွဲရာအစ်စ်တိုးလာခဲ့ပြန်လေပြီတကား။